အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လီဗာပူးအသင်းကတော့ဒဏ်ရာပြဿနာတွေအများကြီးဖြစ်နေတဲ့အချိန်မှာခံစစ်မှုတွေတယောက်ပြီးတယောက်လွဲချော်နေပြီးဟိုတနေ့ကဆိုရင် Trent Alexander-Arnold ဒဏ်ရာရပြီးတဲ့အချိန်မှာချက်ချင်းသူတို့ပဲ National Team သွားတဲ့အခါမှာ Andy Robertson လည်းဒဏ်ရာပြဿနာအသေးစားရခဲ့တယ်။ဒါအပြင်ဂျိုကိုမတ်ဆိုရင်လည်းတရားစီလုံးအတိုင်းတာထိနားရနိုင်တဲ့အခြေအနေမျိုးနဲ့ရင်ဆိုင်နေရတယ်။ဆိုတော့ဒီလိုအခြေအနေမှာအသင်းကောင်းဆောင် Jordan Henderson လည်းဒဏ်ရာအသေးစားရခဲ့တယ်ဆိုပြီးတော့အင်္ဂလန်လက်ဝဲစဉ်အသင်းနီးပြ Gareth Southgate ကကြေညာထားတဲ့အချိန်လီဗာပူးအတွက်ပြဿနာတွေအများကြီးအပုံမြင်ဖြစ်နေတယ်။ဒါပေမဲ့ကလပ်အသင်းဘက်ကထုတ်ပြန်ကြေညာထားတဲ့သတင်းတစ်ခုအရလီဗာပူးဟာသူတို့အနေနဲ့ transfer market ထဲကိုဝင်ပြီးတော့ခံစစ်မှုတွေကိုဝယ်ယူသွားဖို့အစီအစဉ်မရှိဘူးဆိုတဲ့အချက်ပါ။ယာဂန်ကလော့အနေနဲ့ဖြစ်ပွားနေတဲ့ injury အားလုံးကိုဖြည့်ရှင်းပေးနိုင်လိမ့်မယ်လို့သူတို့ဘက်ကယူဆထားတဲ့အတွက်ကြောင့်ခံစစ်မှုတယောက်မှခေါ်မှာမဟုတ်ဘူးလို့ဆိုထားတယ်။စောပိုင်းတုန်းကတော့ဒီယောဥပမခါနိုတို့ဘက်ကခူလီဘာလီအပါဝင်ထိတ်တန်းအဆင့်ရှိတဲ့ခံစစ်မှုတွေနဲ့နောက်ဘီလစ်ရှိတဲ့ခံစစ်မှုတွေကိုသူတို့ target ထားတယ်။ဒါပေမဲ့ athletic ရဲ့အဆိုအရကလော့အနေနဲ့ခံစစ်မှုတွေကိုဝယ်မှာမဟုတ်ဘူးသူတို့အနေနဲ့ရှီယွန်းဆက်ကစားမတွေနဲ့ပဲဆက်ပြီးခီးဆက်မယ်လို့ဆိုထားတယ်လီဗာပူးမှာတော့ဂျိုမာတစ်က first choice center back အဖြစ်ဆက်ရှိနေပြီးတော့နသန်နီယယ်ဖိလစ်နဲ့တစ်ဖက်က Ray William တို့နှစ်ဦးနဲ့အတူပွဲထွက်သွားဖို့ရှိပြီးတော့ဖက်ဘီညိုလည်းမကြခင်ချိန်တွင်ပြန်လာရင်သူလည်း center back ဆင်းကစားလို့ရတဲ့အတွက်သူတို့အသင်းအနေနဲ့ဆိုးဆိုးဝါးဝါဖြစ်သွားမှာမဟုတ်ဘူးလို့ယုံကြည်လျက်ရှိနေတာကြောင့်ခံစစ်မှုတွေကိုဝယ်ယူမှာမဟုတ်ဘူးဆိုပြီးတော့ Athletic ကဖော်ပြထားတာပါလီဗာပူးရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့ Emily Husky ကတော့ကလပ်အသင်းအနေနဲ့ဒါဗစ်အာလာဘာလိုကစားမမျိုးကိုခေါ်ယူသင့်တယ်လို့တိုက်တွန်းခဲ့တယ်ဒါဗစ်အာလာဘာကသူပြောချင်တာကအရင်တုန်းကဒီမန်ချက်စတာစီးတီးမှာရောအက်စတိုမီလာမှာပါခြေစွမ်းပြခဲ့သလိုလက်ရှိလီဗာပူးရဲ့အရေးပါတဲ့ကစားမအဖြစ်ရှိနေတဲ့ James Milner အငယ်စားလေးလို့ဆိုထားတာပါ James Milner ကလီဗာပူးမှာလိုအပ်ရင်ဘယ်နောက်ခံလူညာနောက်ခံလူခံစစ်မှုတောင်ပန်ကွင်းလေနေရာဆုံးကစားနိုင်သူပါဆိုတော့ဒီလိုနေရာဆုံးကစားနိုင်တဲ့ဒါဗစ်အာလာဘာလိုကစားမမျိုးကိုလီဗာပူးအနေနဲ့ဝယ်ယူသင့်တယ်ရီယာဒီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ရှိတဲ့အတွက်ကြောင့်ဂျိုးပန်းသင့်တယ်ဆိုပြီးတော့သူ့ရဲ့ကလပ်ဟောင်းကိုတိုက်တွန်းပြောကြားခဲ့တာပါနောက်တစ်ခုကတော့အင်တာမီလန်အသင်းက PSG နဲ့စာချုပ်တက်တန်းကုံဆုံးဖို့ရှိနေတဲ့ Angel Di Maria ကိုခေါ်ခြင်းနဲ့ Di Maria ကိုယ်တိုင်က2021ဒီနှစ်ရာသီကုန်မှာတက်တန်းကုံဆုံးမယ်33နှစ်အရွယ်ရှိတဲ့အာဂျင်တီးနားတောင်ပန်ကစားမဟာထိပ်တန်းအဆင့်ခြေသွမ်းမျိုးကိုပြသနေစေဖြစ်တဲ့အတွက်နီးပြအန်တိုနီယိုခွန်တေကသူ့ရဲ့တောင်ပန်ပိုင်းကိုအားဖြည့်ခြင်းနဲ့နွေရာသီတုန်းကသူတို့ရဲ့ဝါရင်ကစားမအန်ဒရီကန်ဒရေဗာကိုဆုံးရှုံးလိုက်ပြီးတဲ့အချိန်မှာဝါရင်နောက်ထပ်တောင်ပန်ကစားမဘာကြောင့်လဲဆိုတော့ကုလလော့ဆယ်မှာ Ashley Young လည်းတောင်ပန်မှာကစားနေပေမဲ့အတွေ့အကြုံရှိတဲ့ကစားမထက်သူ့ထက်နည်းနည်းလေးအသက်ပိုငယ်ပြီးတော့ထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုသူတို့အားဖြည့်ခြင်းတဲ့အတွက်ကြောင့် Angel Di Maria ကိုကွန်တေကပြစ်မှတ်ထားတယ်လို့ဆိုတာပါဘာစီလိုနာအသင်းကတော့လူငယ်ကစားမ Ricky Puig နဲ့အလီညာတို့နှစ်ဦးကိုစောင်းရသည့်ဈေးကွက်မှာသက်ဆိုင်ရာကလပ်တွေကိုအငှားထွက်ကစားခွင့်ပြုထားတယ်ဗျ။ဒီကဘာစီလိုနာနီးပြဂိုမန်ကဒီလူငယ်ကစားမတွေကိုတိတ်ယုံကြည်မှုမရှိတဲ့အတွက်ကလပ်သင်းမှာတိတ်ပြီးသုံးဆွဲဖို့မရှိဘူး။လက်ရှိမှာတော့ Sergio Busquets ဒဏ်ရာရထားပေမဲ့လည်းကလပ်သင်းဘက်ကစောင်းရသည့်ဈေးကွက်အတွင်းမှာ Ricky Puig ရောအလီညာရောနှစ်ယောက်လုံးကိုအငှားချသွားဖို့ပြင်ဆင်နေတယ်ဆိုပြီးဖော်ပြထားပါတယ်။ဘာနာရေးခက်ခဲတွေရင်ဆိုင်နေရတဲ့ဘာစီလိုနာအသင်းအနေနဲ့ကလပ်သင်းဘက်ကလီယိုမက်ဆီကိုနွေရာသီမှာဆုံးရှုံးသွားခဲ့ရင်တော့ယူရိုတန်း30သူတို့ထပ်ပေးရဖို့ရှိတယ်။အဲ့ဒါကဘာလဲဆိုတော့မက်ဆီဟာ2019ခုနှစ်မှာဘာစီလိုနာနဲ့ချုပ်ဆိုထားတဲ့4နှစ်သက်တမ်းတိုးစာချုပ်အရသူ့ကိုအဲ့4နှစ်တာကာလအတွင်းမှာယူရိုတန်း60တစ္ဆာစောင့်ကြည့်တယ်ဆိုပြီးပေးရမှာပါ။ဆိုတော့ဘာစီလိုနာအသင်းနဲ့စာချုပ်ကုံဆုံးတဲ့အထိနေခဲ့ရင်မက်ဆီဟာအဲ့တစ္ဆာစောင့်ကြည့်ခြင်းရဲ့နောက်ထပ်90ရာခိုင်နှုန်းကိုထပ်ရမယ်။သူတို့အနေနဲ့တစ္ဆာစောင့်ကြည့်ခြင်းရဲ့တဝက်ယူရိုတန်း30ကိုသူတို့ရထားပြီးသားပြီးခဲ့တဲ့သူ့ရဲ့ contract အလယ်မှာသူတို့ရထားတယ်အခုလက်ကျန်တန်း30ကိုယာဒီကိုအသင်းကထွက်သွားရင်တော့ဘာစီကဘာဆိုနာကနေတန်း30ရအောင်မယ်ဆိုပြီး ESPN သတင်းဌာနမှာဖော်ပြထားတယ်လက်ရှိနေထားရတော့ဘာဆိုနာအသင်းအနေနဲ့လီယိုမက်ဆီကိုဆုံးရှုံးရဖို့ရှိနေသလိုတစ်ဖက်မှာလည်းသူတို့အနေနဲ့ကစားမတွေကိုလောက်ခလာစာမပေးနိုင်တဲ့အတွက်ကြောင့်သူတို့အတွက်လည်း pressure တွေတော်တော်လေးများနေတာပါဘာဆိုနာအသင်းရဲ့အဓိကတိုက်စစ်မှုဖြစ်တဲ့လီယိုနယ်မက်ဆီနဲ့အက်တလက်တီကိုမက်ဒရစ်ကိုပြောင်းသွားတဲ့အသင်းရဲ့တိုက်စစ်မှုဟောင်းလူးဝစ်ဆွာရက်ဆိုကတော့လက်ရှိချိန်ထိသူတို့ကြားမှာစကားပြောဆိုနေဆဲရှိတယ် close ဖြစ်နေဆဲလို့ပြောထားတယ်လူးဝစ်ဆွာရက်ကဘာဆိုနာအသင်းကိုပြီးခဲ့တဲ့2014ခုနှစ်ကနေ2020ခုနှစ်ထိ6နှစ်ကျော်9နှစ်အတွင်းအောင်မြင်မှုတွေများစွာရတဲ့သူ့ကိုကလပ်သင်းဘက်ကရောင်းချဖို့ဆုံးဖြတ်ခဲ့အခါအက်တလက်တီကိုရောက်သွားတယ်ဆိုတော့ဆွာရက်ကကျွန်တော်တို့ကမိသားစုအရာရောတခြားပြင်ပကိစ္စမှာပါစီနဲ့အရန်ကို close ဖြစ်တဲ့အကြောင်းကိုပြောထားပြီးတော့သူ
တို့ဟာအမြဲတမ်းဖုန်းဆက်သွယ်မှုတိုင်ပင်လေးရှိတယ်လို့ဆိုထားပါတယ်လာမယ့်နိုဝင်ဘာ22ရက်နေ့မှာတော့လူးီဆွာရက်စ်ရဲ့အက်တလက်တီကိုမက်ဒရစ်နဲ့လီယိုမက်ဆီရဲ့ဘာဆိုနာအသင်းတို့ကအက်တလက်တီကိုမက်ဒရစ်ရဲ့ဝမ်ဒါမက်ထရိုပိုလီတန်နိုကွင်းကြီးမှာထိပ်တိုက်ဆုံတွေ့မှာပါဒီနေ့ရာသီမှာတော့အက်တလက်တီကိုမက်ဒရစ်ရဲ့ပြင်ဆင်မှုကစားမတွေခေါ်ယူထားတဲ့အခြေအနေကြောင့်စူဖလာတစ်ခုရရှိလိမ့်မယ်လို့တီကိုရဲ့တိုက်စစ်မှုဟောင်းဒီယေဂိုဖိုလန်ကယုံကြည်လျက်ရှိနေတဲ့ဥရုဂေမီဒီယာတစ်ခုနဲ့ဆိုတဲ့အခါမှာဘာပြောလဲဆိုတော့ဒီနေ့မှာကလပ်သင်းဘက်ကမိုရာတာနဲ့သောမတ်ပါတီထွက်သွားပေမဲ့ဒီညမှာကွန်ဒိုဘီယာရဲ့တစ်ဖက်ကလည်းလူးီဆွာရက်စ်လိုထိပ်တန်းရှိတဲ့ကစားမတွေကိုခေါ်ယူအားဖြည့်ထားတဲ့အတွက်ဘာဆိုနာရီယယ်မက်ဒရစ်အသင်းတွေရဲ့ခြေစွမ်းပိုင်းကြာဆင်းမှုဟာသူတို့အသင်းအတွက်တကယ့်ကိုချန်ပီယံစူဖလာရဖို့အခွင့်အရေးအကောင်းဆုံးဖြစ်တယ်လို့ဆိုထားပါတယ်နောက်တစ်ခုကမန်ချက်စတာစီးတီးဘက်ကိုကြည့်ရင်ကွင်းလေကစားမကေဗင်ဒဘရိုင်းနာနဲ့တာလင်တို့ကိုစာချုပ်တီချုပ်ဆိုတော့မယ်ဒဘရိုင်းနာရဲ့အေဂျင့်ဖြစ်သူကအတီးပြထားတာကမန်စီးတီးနဲ့သူတို့ကစာချုပ်တီချုပ်ဆိုနိုင်မဲ့အချက်ကိုသဘောတူပြီးတော့စတင်ဆွေးနွေးနေပြီးနောက်ဆုံးအခြေအနေတော့မရောက်သေးဘူးဒါပေမဲ့ဆွေးနွေးမှုကအခြေအနေကောင်းနေတယ်ကေဗင်ဒဘရိုင်းနာကလက်ရှိမှာ3သိန်းပတ်ဝန်းကျင်ရရှိနေပြီးစာချုပ်တီအရ4သိန်းလောက်ထိရရှိနိုင်ပြီးပရီးမီယာလိရဲ့လောက်ခလာစာအများဆုံးရရှိသူဖြစ်မှတ်တမ်းဝင်လာဖို့ရှိတာပါဒီသတင်းကိုဖော်ပြထားတာကဗြိတိန်ရဲ့ Guardian သတင်းစာကဖော်ပြထားတာပါအဓိကတောင်မန်ကစားမ Raheem Sterling ကလည်း Tottenham Hotspur နဲ့ကံမဲ့ Premier League ပွဲကိုပါဖို့အသင့်ရှိနေလို့ဆိုလေဗျဟိုတနေ့ကကြက်ခိုင်မှုပြေဝမှုမရှိတဲ့ကြောင့်အင်္ဂလန်လက်ရွေးစင်ရဲ့ Nation League ရောခြေစမ်းပွဲတွေမှာသူနှုတ်ထွက်ထားတယ်မြောက်လန်ဒန်မှာသွားကစားမဲ့ပွဲကို Sterling ပြန်ပါဖို့တော်တော်လေးကိုအခွင့်အရေးကောင်းနေတဲ့အကြောင်းကိုဖတ်ဂွာဒီယိုလာကပြောကြားခဲ့တာပါ Manchester United အသင်းရဲ့ကွင်းလယ်ကစားမဟောင်းဖြစ်တဲ့ Posko ဆိုရင် United ပြည်သက်တွေကောင်းသိပါတယ်ဘောလုံးပေးဖို့တိကျမှုဟာအမတန်ကိုကောင်းတဲ့ဘောလုံးသမားတစ်ယောက်ပါစပိန်လက်ရွေးစင်ရဲ့တကယ့်ဂန်ဝင်ကွင်းလယ်ကစားမကြီးဂျာဗီကိုလည်းပြောင်းထားတယ်လူငယ်တဲ့15နှစ်အနှစ်20အတွင်းမှာအကောင်းဆုံးဘောလုံးသမားကိုပြပါဆိုရင်နီးစနစ်ပြေဝဆုံးကွင်းလယ်ကစားမဟာ Posko ပဲဖြစ်တယ်ဆိုပြီးချီးကျူးထားသူပါဆိုတော့Posko ကတော့အခုလောလောဆယ်မှာသူ့အနေနဲ့2012ခုနှစ်ဆာ Alex Ferguson ပြန်ခေါ်တဲ့အချိန်ကစားမဘွားကအနားယူပြီးမှပြန်လာတဲ့အချိန်မှာ Everton ကိုတောင်ပြောင်းဖို့နီးစပ်ခဲ့တယ်လို့သူစဉ်းစားခဲ့တဲ့အကြောင်းသူထုတ်ဖော်ပြောကြားခဲ့တာပါ Manchester United အသင်းကကလပ်သင်းမှာမပျော်ရွှင်နေတဲ့ကွင်းလယ်ကစားမဖိုးပါကိုစာချုပ်တီချုပ်ဆိုဖို့လုပ်နေတယ်ဖိုးပါက United နဲ့2021ခုနှစ်ထိစာချုပ်သက်တမ်းရှိတယ်ပြီးခဲ့တဲ့2021ခုနှစ်ထိပဲကျန်တဲ့အချိန်မှာဖိုးပါနဲ့ United နဲ့ကြိုပြီးသဘောတူညီထားတဲ့စာချုပ်ပါအချက်လက်ရတစ်နှစ်သက်တမ်းတိုးလို့ရဆိုတဲ့အချက်နဲ့United ကသူ့ကိုအရင်ဆုံး2020ထိသက်တမ်းတိုးလိုက်တယ်အဲ့တနေ့တိုးပြီးတဲ့အခါမှာဖော့ပါကိုနောက်ထပ်ပုံမှန် extension လုပ်တဲ့သက်တမ်းတိုးတဲ့ပုံစံနဲ့ထပ်ပြီးကလန်ပြီးတော့ကာလရှည်ကြာဆက်ထားသွားဖို့မျှော်လင့်နေတယ်ဆိုပြီးတော့ United ဘက်ကထုတ်ပြန်ကြေညာခဲ့တာပါလက်ရှိမှာတော့ Manchester United ရဲ့တိုက်စစ်မှု Anthony Martial နဲ့ပတ်သက်ပြီးတော့ပြင်သစ်လက်ရွေးစင်အသင်းရဲ့နီးပြ Didier Deschamps ကတော့တခုသတိပေးထားတယ် Deschamps ကဘာပြောလဲဆိုတော့ပြင်သစ်လက်ရွေးစင်အသင်းမှာ Anthony Martial ရဲ့တိုးတက်လာတဲ့အခြေချင်းကိုသူအများကြီးတွေ့ရတယ်ဒါပေမဲ့လက်ရွေးစင်အဆင့်တန်းမှာသူ့အနေနဲ့ပုံမှန်ကစားခွင့်ရဖို့ဆိုရင်ရတဲ့အခွင့်အရေးတွေကိုကောင်းအသုံးချတဲ့အပိုင်းကိုသူဒီတက်ပိုတိုးတက်တင်တယ်လို့ပြောထားတယ်။မာရှယ်ဟာပြီးခဲ့တဲ့လက်ရွေးစင်အတင်းကမ္ဘာဖလားပြိုင်ပွဲမှာမပါခဲ့ဘူး။ပြည်သစ်လက်ရွေးစင်အတင်းမှာအများကြီးတိုးတက်လာသူဖြစ်ပေမဲ့လက်ရွေးစင်အတင်းမှာဂိုးသွင်းစွမ်းရည်ပိုကောင်းဖို့နဲ့သူ့အနေနဲ့ဟိုတနေ့ကပေါ်တူဂီနဲ့ပွဲမှာရတဲ့အခွင့်အရေး၄ချိန်လောက်ကသာတကယ်သာအဆုံးဖြတ်ပေးတဲ့ပွဲဆိုရင်သူ့အတွက်ဘယ်လောက်ထိအရေးပါမလဲဆိုတာကိုသူကသတိပေးထားပြီးတော့ဒီဂိုးသွင်းစွမ်းရည်ပိုင်းကိုဒီထက်ပိုကောင်းအောင်လုပ်တင်တယ်ဆိုပြီးတော့အန်သိနီမာရှယ်ကိုပြောထားတာပါဒီ Chelsea တင်းရဲ့နောက်ခံလူကစားမဖြစ်တဲ့ Rudiger ကကလပ်တင်းကနေထွက်ပြီးတော့ဘာဆိုနာကိုပြောင်းကျင်တယ် Chelsea တင်းမှာဦးလောဆယ်မှာ Thiago Silva နဲ့ Zuma ရဲ့အရန်ပြည့်ရှိတဲ့သူကကလပ်တင်းကနေထွက်ပြီးတာနဲ့အသင်းပြောင်းရွှေ့ဖို့စီစဉ်နေတယ်သူပြောင်းကျင်တဲ့အသင်းကတော့ဘာဆိုနာအသင်းပါဘာဆိုနာအသင်းကလည်းအခုလောလောဆယ်မှာအလွတ်ပြောင်းရွှေ့ကြီးတို့အောက်ကြီးနဲ့ရနိုင်မဲ့ခံစစ်မှုတွေကိုကြီးလိုက်ရှာနေတဲ့အချိန်မှာဒီထဲမှာမူစတာဖီတောင်ပါသေးတယ်ဒါပေမဲ့ဆမ်မွယ် OTT ရဲ့နေရာမှာအစားထိုးဖို့အတွက်ဂျာမန်လက်ဝဲစင်နောက်ခံလူကိုဘာဆိုနာကစိတ်ဝင်စားတဲ့အကြောင်းကိုပြောလာတဲ့အတွက်ကြောင့်ရူဒီဂါကပြောင်းကျင်တယ်လို့ဆိုပါတယ်တခါ Chelsea တင်းရဲ့ကွင်းလယ်ကစားမဟောင်းတယောက်ဖြစ်တဲ့ Gaspo ရဲ့ကဘာပြောလဲဆိုတော့လမ်ပတ်အနေနဲ့ကလပ်တင်းက transmission ကာလပြင်ဆင်ကူးပြောင်းတဲ့ကာလကိုပြီးဆုံးသွားပြီးတော့သူ့အသင်းကအထိုင်ကျကျနဲ့စပြီးတော့တီတီငင်ငင်ခီးဆက်နေပြီလို့ဆိုထားတယ်လမ်ဘတ်ကပြီးခဲ့တဲ့ရာသီမှာအတိုင်းတာတစ်ခုတည်းစွမ်းဆောင်ခဲ့ပေမဲ့ဒီနေ့ရာသီမှာသူလိုအပ်တဲ့ကစားမတွေကိုကလပ်တင်းဘက်ကဖြည့်တီးပေးတဲ့အချိန်နောက်ပိုင်းမှာသူဟာ transmission တစ်ခုကိုကောင်းကောင်းစွမ်းဆောင်ပြခဲ့ပြီးတော့တည်ငြိမ်တဲ့အသင်းတစ်သင်းကိုတိဆောက်နေပြီးဒီထက်ပိုပြီးတော့ရုန်းကန်ရဖို့မရှိတော့ဘူးဆိုပြီးတော့ Gaspo ရဲ့ကလမ်ဘတ်ကိုချီးကျူးခဲ့တာပါ Arsenal အသင်းနဲ့ Chelsea ရဲ့ကွင်းလယ်ကစားမဟောင်းဖြစ်တဲ့ Cesc Fabregas ကတော့သူ့အနေနဲ့ပြည်သက်တွေကဒီနီးပြမီခဲအာတီတာကိုပို့ပြီးတော့တိခံပြီးစောင့်ဆိုင်ပေးကြဖို့တောင်းဆိုလိုက်တယ်ဒီကအာတီတာလက်ထက်မှာအာဆနယ်ရဲ့ခြေစွမ်းက
consistent ဖြစ်ဘူးအသင်းကြီးတွေနဲ့ပွဲမှာရလဒ်တွေမစိုးပေမဲ့အသင်းငယ်တွေပွဲမှာအမှတ်မယူနိုင်တဲ့အချိန်ရာသီစ10ပွဲမှာ၄ပွဲရှုံးထားတဲ့အချိန်တွေရမီခဲအာတီတာဘောကိုပြည်သက်တွေကသိအားမလို့အားမရဖြစ်နေမှုကိုတိခံဆောင်ဆိုင်ပြီးတော့အာတီတာဟာ right manager တယောက်ဖြစ်တယ်ဆိုတဲ့အကြောင်းကိုသူကပြောခဲ့တာပါချိန်ထဲမှာပဲ Arsenal ဟာ Brazil Club Sao Paulo အသင်းရဲ့တိုက်စစ်မှု Brina ဆိုတဲ့ charter လေးပါဒီကစားမကလက်ရှိ Brazil လီမှာလည်းတကယ်ခြေသွမ်းပြနေပြီးနောက်ဆုံး28ပွဲမှာသွင်းကို18ဂိုးထိသွင်းထားတယ် Brazil လီမှာရောတကယ်ကို highly rate ဖြစ်နေတဲ့သူကိုခေါ်ခြင်းတဲ့ club တွေရှိတယ်ဒါပေမဲ့ Arsenal အနေနဲ့ Edu ကိုယ်တိုင်က Martinelli လိုကစားမမျိုးဖြစ်အောင်သူတို့ဘက်ကလိုချင်တဲ့အတွက်ကြောင့်ကျိုးပန်းနေတဲ့အချိန်မှာပြောပြကြတဲ့တစ်ချက်အရဒီကစားမဟာအီတလီ passport ရှိတဲ့အတွက်ကြောင့်ဗြိတိန်နိုင်ငံကိုပြောင်းရွှေ့ကစားရင်တော့ Premier League ကိုပြောင်းလာခဲ့ရင်တော့မှဝတ်ပါပေးမလို့တဲ့အတွက် Arsenal နဲ့ပိုခေါ်ယူသင့်တယ်ဆိုပြီးတော့မီဒီယာတွေမှာဖော်ပြထားတယ်အခုလောလောဆယ်မှာ Edu ကတော့အဲ့ကစားမလေးရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့နောက်ထပ် Brazil ကစားမတစ်ယောက်ကိုခေါ်ယူအားဖြည့်ဖို့ကြိုးပမ်းနေတာပါ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ Carlos Vinicius အနေနဲ့ကလပ်အသင်းမှာအခွင့်အရေးထပ်ရအောင်မယ်လို့ဆိုထားတယ် Harry Kane ရဲ့အရန်အပြစ်သူကိုခေါ်ထားပေမဲ့လက်ရှိမှာတော့ Kane ကခြေစွမ်းပြနေလို့သူလုံးဝပွဲထွက်ခွင့်မရဘဲရုန်းကန်နေရတယ်ဒါပေမဲ့ဒီလူငယ်ကစားမလေးကိုသူ့အနေနဲ့ခြေစွမ်းပြတဲ့အထိအတိုင်းတာအထိအခွင့်အရေးပေးပြီးတော့မှဘန်ဖီကာအသင်းကနေသူတို့အပီးသက်ဝယ်ယူမဲ့အခွင့်အရေးရဖို့အတွက်သူ့အနေနဲ့ခြေစွမ်းပြပြီးအခွင့်အရေးကိုကောင်းကောင်းအသုံးချဖို့သူကတော့တိုက်တွန်းထားတယ်လက်ရှိမှာတော့ Carlos Vinicius ကပါဝင်ကစားတဲ့ပွဲမှာတော့ခြေစွမ်းပြကစားနေတယ်ဒါပေမဲ့ Mourinho ကဒီကစားမရဲ့ခြေစွမ်းကိုဒီတက်ပို့ပြီးတော့စွမ်းဆောင်ရည်မျိုးလိုချင်တယ်လက်ရှိနေထားရ Tottenham Hotspur ကပိုတိုရဲ့တိုက်စစ်မှု Musa Mariga ဆိုတဲ့ကစားမပါနူယာဒီဈေးကွက်တုန်းကရောပထိပ်တန်းကလပ်တွေတော်တော်များများလိုချင်ကြတယ်တကယ်ကို quality player ဂိုးသွင်းဆန်းရည်အရန်ကောင်းတဲ့သူ့ကိုလိုချင်တယ် Jose Mourinho ကတော့အခု mention လုပ်ထားတာကဒီကစားမရဲ့ခြေစွမ်းကိုကင်းတောက်တွေကိုလွှတ်ထားပြီးတော့အခြေအနေကိုစောင့်ကြည့်ပါလို့ပြောထားတယ် Spa အနေနဲ့လိုအပ်ရင်စောင့်ရသည့်ဈေးကွက်မှာတင်သူ့ကိုကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ် La Liga ရဲ့ဥက္ကဋ္ဌအဖြစ်ဆောင်ရွက်နေတဲ့ ထိဘက်က Ronaldo ဟာ Real Madrid ကနေဆွန့်ခွာသွားပြီး Juventus ကိုပြောင်းသွားတဲ့အချိန်သူဟာ Real Madrid မှာစွမ်းဆောင်ရည်မျိုး Juventus မှာလုံးဝကိုစွမ်းဆောင်မှုမရှိသေးဘူးသူရောက်သွားခဲ့ပေမဲ့Serie A ကဘာမှထူးထူးခြားခြားတူးတက်ပြောင်းလဲလာခြင်းမရှိဘူးလို့ဆိုထားတယ်ပြောချင်တာက La Liga ဟာသူထွက်သွားလို့စာဖာဖြစ်သွားမယ်လို့ထင်ထားပေမဲ့ကျွန်တော်တို့အတိုင်းအတာတစ်ခုတည်းသူတို့ကောင်းကောင်း handle လုပ်နိုင်ခဲ့တယ်နေမှာလည်းဒီတိုင်းပဲဘာဆိုနာကနေထွက်သွားပြီးပြင်သစ်လိကိုပြောင်းသွားတယ်လီဂူဟာအခုချိန်ထိလီဂူကလီဂူအဆင့်တန်းပဲရှိတယ်ဒီလိုပဲ Serie A လည်း Serie A အဆင့်တန်းပဲရှိသေးတယ်ဆိုပြီးသူကပြောပြီးတော့ Serie A ဟာကျွန်တော်တို့မျှော်လင့်ထားသလိုတိုးတက်မှုမရှိသေးဘူးဆိုပြီးတော့သူကပြောကြားခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ